ပကြီးဆရာနေထွန်းဟာသူ့ရဲ့ပကြီးဆရာတက်တန်းတစ်ယောက်မြမယူရအမွေနှစ်တွေကိုရေးဆွဲခဲ့ဖို့တလို့ရှေးဟောင်ဖျားတွေအမွေနှစ်တွေကိန်းအောင်နေတဲ့ပကံကိုလည်းအချိန်များစွာတောင်းရောက်ခဲ့ဖို့သူဖြစ်ပါတယ်ဒီပြပွဲမှာလည်းပကံကိုတောင်းရောက်ရေးဆွဲခဲ့တဲ့မြမယူရဟန်ပန်တွေကိုသူ့ရဲ့ကျွမ်းကျင်ပကြီးပညာနဲ့ပုံဖော်ထားတာဖြစ်ပါတယ်ပကြီးဆရာနေထွန်းဟာသူ့တကူတော့ပြပွဲတိုင်းလူ
30ကျော်မှာ73ကားရောင်းချပေးနေပါပြီ။ဒီဝဲသူတို့ဒီကပုံလေးတွေကြိုက်တယ်။အကြောင်းအရာလေးတွေကြိုက်တယ်ဆိုရင်ဒီနှုံးလေးကြိုက်ရင်လည်းတင့်တော်ဒီနှုံးလေးဖြစ်တဲ့အတွက်ဝယ်နိုင်ကြတယ်။ချိန်နိုင်လက်နိုင်ဖြစ်တယ်ပေါ့နော်။ပေါ်ရေးမဲ့သူလဲအဲ့လိုပေါ်ဝတ္တကလာလို့ပြပြခန်းလေးပြပြစီသေးပဲပြပေါ့ဒီနမတလေးလေးပါတဲ့ဟာမျိုးလေးလေအငွေ့တယ်လေးပေါ့နော်အဲ့ဒါလေးကျွန်တော်ရေးပြချင်တာပေါ့နော်ဒါကတော့ကျွန်တော်ဆန္ဒပါဟိုရေးရမေးတော့တပိုင်းပေါ့ဒါမှလည်းကိုမြန်မာဆိုတာလေဟိုပေါ့မြန်မာရဲ့လက်ဟာခံပန်လေးပေါ့အခြားအဝေးကိုရောက်သွားမယ်ဆိုတော့ဒါကိုယ့်နိုင်ငံတော့ကုန်ရှိတာပေါ့နော်အဲ့ဒီဘောပါပဲပတိစီယာနေထွန်းဟာ1985ခုနှစ်ဝန်းကျင်လောက်ကလေးကပကြီလောကထဲကိုရောက်ရှိလာတာဖြစ်ပြီးရေဆေးပကြီးကိုတော့2000ပြည့်နှစ်လောက်မှာစတင်ရေးဆဲခဲ့တာဖြစ်ပါတယ်။သူ့ပကြီးတက်တန်းမှာအဖွဲလိုက်ပြပွဲပေါင်း100ကျော်ပြသခဲ့ဘူးပေမဲ့ခု6ရက်ကြာပြသနေတဲ့ဒီပြပွဲကတော့5ကြိမ်မြောက်ဖြစ်ပါတယ်။ပကြီးဆရာနေထွန်းကတော့အဖွဲလိုက်ပြသတာမျိုးထက်ကိုပိုင်ဟန်ပြပြဝဝပြသခွင့်ရတဲ့တကူတော်ပွဲကိုနှက်တတ်သူပါ။အဲဂရုရှိုးကြတာကျွန်တော်လေဟိုတယောက်ကို2ကားတော့3ကားတော့တစ်ခါကျ5ကားတော့လူက3ယောက်5ယောက်တော့အဲ့လိုပြတဲ့ခါကျတော့လေဒီကိုယ့်ရဲ့ဒီဖော်ကျူးချက်ကမထင်ရှားဘူးဖြစ်တော့အခုလိုကား30လောက်အသိလောက်တွင်ကိုယ့်ရဲ့ဦးရေဟန်ကထင်ရှားပေါ်သွားတော့နာမည်ပိုရတာပေါ့နော်အဲ့တဘောပါနောင်လူသက်တွေကိုကြဘာပြောချင်လဲဆိုအဲ့လိုပေါ့နော်ဒီပြိမ်မြုပ်နေတဲ့မြန်မာဟန်တွေရှိရလေဟိုမြန်မာလူအတိုင်းကြီးရမှာမဟုတ်ဘူးကျွန်တော်ကကိုတပည့်ခက်ခဲရင်းဟန်မျိုးနဲ့ပေါင်းဆက်ပြီးတော့လေကိုစိတ်ကူးနေထွင်ပြီးတော့ဖန်တီးလို့ရတဲ့ဟာတွေအများကြီးရှိတယ်ကြောင်တိတိကျကျလေအဲ့ဒါကြောင့်